အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြင်သစ်ထိပ်သီးကလပ် PSG ရဲ့တိုက်စစ်မှုနေမာရဲ့ agent ဖြစ်သူကတော့သူ့ရဲ့ကစားမဟာနွေရာသီမှာပေါင်149 သန်းနဲ့အသင်းကထွက်ခွာသွားနိုင်ပွဲရှိကြောင်းထုတ်ဖော်ဝန်ခံပြောကြားခဲ့ပြီဖြစ်ပါတယ်FIFA ကအသစ်ထုတ်ပြန်ခဲ့တဲ့အပြောင်းရွှေ့စီမင်းစည်းကမ်းတွေအရနေမာကိုခေါ်ယူခြင်းတဲ့အသင်းတွေကပေါင်တန်း200လောက်ထိပေးချေကြမလို့ပဲပေါင်149 သန်းလောက်နဲ့သာရနိုင်တယ်လို့ဆိုခဲ့တာပါအသက်28နှစ်အရွယ်ရှိတဲ့နေမာကိုတော့ဘာစီလိုနာအပါအဝင်ထိပ်သီးကလပ်တွေကလိုချင်နေတာဖြစ်ပြီးနေမာကတော့သူ့ရဲ့ကလပ်ဟောင်းကိုပြန်လဲပြောင်းရွှေ့ချင်နေတာပါဘာစီလိုနာဟာသူတို့ရဲ့ကွင်းလယ်ကစားမဖိလစ်ကိုတင်ညိုကိုရီယာဒီမှာရောင်းထုတ်ဖို့ပြင်ဆင်နေပြီးပရီးမီယာလိဂ်ကအေဗာတန်ကိုအငှားနဲ့ခေါ်ယူနိုင်ဖို့ကမ်းလှမ်းလိုက်ပြီးဖြစ်ပါတယ်။ဘာစီလိုနာအသင်းကတော့တပတ်လောက်ခပေါင်2သိန်းခွဲထိရှိတဲ့သူ့ကိုရောင်းထုတ်ချင်နေတယ်လို့အေဗာတန်ကိုတော့သူ့ကိုအငှားနဲ့ခေါ်ယူမလားဆိုပြီးကမ်းလှမ်းခဲ့တာပါ။ဥရောပထိပ်တန်းကလပ်တွေအားလုံးကိုတော့ကော်တင်ညိုကိုခေါ်ယူဖို့ကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့သူ့ရဲ့ပြောင်းရွှေ့ခြင်းနဲ့လောက်ခလာစာကြောင့်ကလပ်အသင်းတွေအားလုံးကနောက်ဆုတ်ခဲ့ကြတာပါ။ဘာစီလိုနာကတော့အေဗာတန်ကိုတနစ်စာချုပ်နဲ့ကမ်းလှမ်းခဲ့ပြီးနောက်အေဗာတန်ရဲ့နီးပြကာလိုအန်ချယ်လိုတီကကော်တင်ညိုအတွက်တောင်းဆိုထားတဲ့ပေါင်2သိန်းခွဲကိုပေးဖို့အသင့်ရှိသလိုယာတီကုန်းမှာအပိသက်ခုံနိုင်မဲ့စာချုပ်မျိုးကိုပါထည့်သွင်းချုပ်ဆိုပြီးခေါ်ယူပွဲရှိနေကြောင်း British Media တွေမှာဖော်ပြနေတာလည်းဖြစ်ပါတယ်။ AC Milan အသင်းကတော့သူတို့ရဲ့လူငယ်ကုသမာဒူနာရူမာကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့ကြိုးပမ်းနေစေဖြစ်တယ်လို့ဆိုပါတယ်။အသက်22နှစ်အရွယ်သာရှိသေးတဲ့အီတလီလက်ရွေးစင်ကုသမာဂီယန်လူကီဒူနာရူမာကို PSG ကခေါ်ယူဖို့ကြိုးပမ်းနေသလိုကစားမကိုယ်တိုင်ကလည်းနွေရာသီမှာမီလန်ကနေထွက်ခွာဖို့ပြင်ဆင်နေတာပါ။မီလန်ဘက်ကသူ့ကိုတနည်းလောက်ခယူရို73 သန်းထိပေးပြီးစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းမှုတွေပြုလုပ်နေပြီးဒူနာရူမာရဲ့ agent ဖြစ်သူမီနိုရီယိုလာကတော့ပြည်သစ်ချန်ပီယံ PSG ပြင်ပရီးမီယာလိဂ်ကချယ်ဆီအသင်းတွေကိုပါဆက်သွယ်သွားပြီးသူ့ရဲ့အပြောင်းရွှေ့ကိုဆွေးနွေးသွားပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်တခါမန်ချက်စတာယူနိုက်တက်ကလည်းလာလီဂါကလပ်ဘယ်လာဒိုရဲ့နောက်ခံလူမိုဟာမက်ဆာလီဆူကိုခေါ်ယူခြင်းတယ်လို့ဆိုပါတယ်အသက်22နှစ်အရွယ်သာရှိသေးတဲ့လူငယ်နောက်ခံလူကတော့စာချုပ်တက်တန်းကုံဆုံးဖို့ကတနစ်ကျော်သာကြံရှိတော့ပြီးအသင်းကနေထွက်ခွာဖို့ပြင်ဆင်နေတာပါဘရာဇီးနာမည်ကျော်ဘောလုံးသမားကြီးရိုနယ်ဒိုပိုင်ဆိုင်တဲ့ဘယ်လာဒိုရဲ့အသင်းကတော့သူ့ကိုရောင်းထုတ်ဖို့ပြင်ဆင်နေပြီးမန်ချက်စတာယူနိုက်တက်ကပေါင်10သန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းသွားပွဲရှိကြောင်းသိရတာပါယူနိုက်တက်ရဲ့နီးပြဆိုရှာကိုတိုင်ကလည်းခန်းစစ်ပိုင်းအတွက်ကစားမတစ်ယောက်ကိုလိုရှိနေတာကြောင့်သူ့ကိုခေါ်ယူဖို့ကြိုးပမ်းနေသလိုဆောက်ဟမ်တန်အေဗာတန်အသင်းတွေကလည်းသူ့ကိုစောင့်ကြည့်နေတာလည်းဖြစ်ပါတယ်ဆိုရှာဟာထော်တနမ်ဟော့စပါနဲ့ကစားခဲ့တဲ့ပွဲစဉ်မှာတော့သူတို့အနေနဲ့တရီတမတ်ထက်ပိုပြီးရသင့်တယ်လို့ပြောကြားလိုက်ပါတယ်အဲ့ပွဲမှာတေးကြခဲ့တဲ့အတွက်စိတ်ပြက်လျက်ရှိကြောင်းနဲ့ကျွန်တော်တို့တကယ်တမ်းခြေစွမ်းပိုင်းကောင်းခဲ့ပြီးဒုတိယပိုင်းတစ်ပိုင်းလုံးမှာဆိုရင်စပါဘက်ကချင်းချောက်မှုလုံးဝမရှိခဲ့ဘူးလို့ဆိုခဲ့တာပါအဲ့ဒီပွဲမှာဒီထက်ပိုပြီးဂိုးသွင်းတေးကြနိုင်ခဲ့ရင်ကျွန်တော်တို့တေးကြပေါက်3မှတ်ရနိုင်မှာဖြစ်ပေမဲ့တေးတမတ်အတွက်တော့စိတ်ပြက်မိတယ်လို့ပွဲပြီးမှာထုတ်ဖော်ပြောကြားခဲ့တာပါဆိုရှာကတော့တရီတမတ်အတွက်စိတ်ပြတ်နေခြင်းထော်တနမ်ဟော့စပါရဲ့နီးပြဂျိုဇေမိုညိုကတော့ဒီပွဲမှာသူ့ကစားမတွေအကောင်းဆုံးကစားနိုင်ခဲ့ကြတာပါဂိုးသမားဟျူဂိုလိုရစ်ကို2ကြိမ်တိုင်ဂိုးသွင်းခဲ့တာကလွဲရင်ယူနိုက်တက်ဘက်မှာလည်းတကယ်တော့ဘာမှထူထူလုတ်ပြနိုင်ခဲ့တာမတွေ့ရဘူးလို့ဆိုခဲ့တာပါပွဲအတွင်းမှာဒန်လူကြီးဖြစ်သူဂျွန်မော့စ်ကပယ်နတီ2ကြိမ်ပေးခဲ့တာကိုတော့ပြင်းပြင်းထန်ထန်ဝေဖန်ခဲ့ပြီးပေါ့ပါရဲ့ပထမပယ်နတီကလုံးဝမဖြစ်သင့်တဲ့ပယ်နတီမျိုးဖြစ်တယ်လို့ဝေဖန်ပြောကြားခဲ့တာလည်းဖြစ်ပါတယ်ဘာဆိုနာကတော့စပိန်လာလီဂါပွဲမှာဆဗီယာနဲ့အဝေးကွင်းမှာဂိုးမရှိသေးကြခဲ့ပြီးနောက်အမှတ်လျော့သွားနေမှုကိုရီယယ်မက်ဒရစ်ဘက်ကအပိုင်အသုံးချသွားရမယ်လို့အသင်းကောင်းဆောင်နောက်ခံလူဆာဂျီယိုရာမို့စ်ကအသင်းသားတွေကိုသတိပေးလိုက်ပါတယ်ရီယယ်ကတော့လာမယ့်တနင်္ဂနွေနေ့မှာရီယယ်ဆိုစီတက်နဲ့ကစားရမှာဖြစ်ပြီးသူတို့အတွက်လည်းခက်ခဲတဲ့ပွဲကိုရင်ဆိုင်ရမှာလည်းဖြစ်ပါတယ်ရာမို့စ်ကတော့သူတို့အနေနဲ့ဘာဆိုနာရဲ့အမှတ်လျော့မှုကိုအကောင်းဆုံးအခွင့်အရေးယူသွားဖို့လိုအပ်ကြောင်းနဲ့အနိုင်ရယုံနဲ့ဇာလီဂါဇယားထိပ်ကိုတက်ရောက်နိုင်မှာဖြစ်တယ်လို့ဆိုခဲ့ပြီးအသင်းပေါ်တွေကိုအကောင်းဆုံးကစားသွားဖို့သတိပေးပြောကြားခဲ့တာပါချယ်ဆီရဲ့နီးပြဖြစ်သူလမ်ဘတ်ကတော့တိုက်စစ်မှုတီမိုဗာနာကိုခုတ်တန်ခဲ့ပြီးနောက်လက်ရှိတိုက်စစ်မှုအေဗရာဟမ်နေနဲ့သူ့ရဲ့ခြေစွမ်းပိုင်းကိုဒီထက်တိုးတက်အောင်ကြိုးစားရမယ်လို့ဆိုလိုက်ပါတယ်33နှစ်ရွယ်ရှိတဲ့တိုက်စစ်မှုဂျရူးကလည်းအသင်းပေါ်သစ်တီမိုဗာနာရောက်ရှိလာတာကြောင့်လာမယ့်ရာသီမှာသူတို့အသင်းအနေနဲ့အောင်မြင်မှုတွေများစွာရရှိနိုင်ပွဲရှိကြောင်းစူဖလားတွေရယူသွားလို့တယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်ချယ်ဆီရဲ့နီးပြဖြစ်တဲ့ဖရန့်လမ်ဘတ်ကတော့သင်းရဲ့လူငယ်တောင်ပန်ကစားမဟာဆန်အဒရိုင်းအနေနဲ့အောင်မြင်တဲ့ကစားမတစ်ယောက်ဖြစ်ဖို့ဆိုရင်သူ့အနေနဲ့ဘောလုံးပြင်ပမှာများစွာသတိထားဂရုစိုက်ရမယ်လို့ဆိုလိုက်ပါတယ်ပြီးခဲ့တဲ့ lockdown ကာလအတွင်းကမော်ဒယ်တစ်ယောက်နဲ့ဖြစ်ပွားခဲ့တဲ့ဖြစ်အကြောင်းရဲစခန်းကိုရောက်ရတဲ့အထိဖြစ်ခဲ့တဲ့သူကိုလမ်ဘတ်ကသတိပေးခဲ့တာဖြစ်ပြီးဘောလုံးပွဲတွေကိုသာအာယုံစူးစိုက်ပြီးသူ့ရဲ့ခြေစွမ်းပိုင်းကိုဒီထက်ပိုကြိုးစားရမယ်လို့သတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်မန်ချက်စတာစီးတီးသင်းရဲ့နီးပြဖတ်ဂွာဒီယိုလာကတော့က
ကလပ်သင်းရဲ့တောင်ပန်ကစားသမားလီရိုက်စရာနေအသင်းကထွက်ခွာတော့မယ်လို့ပြောဆိုခဲ့ပေမဲ့ဘိုင်ယန်မြူးနစ်အသင်းကိုတော့ဈေးလျှော့ပြီးရောင်းချသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်24နှစ်အရွယ်ရှိတဲ့ဂျာမန်တောင်ပန်ကစားသမားကတော့2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးဘိုင်ယန်ကသူ့ကိုပေါင်တန်း90လောက်နဲ့လိုချင်နေတာပါစီးတီဘက်ကသူတို့ရဲ့ဂျာမန်ကစားသမားကိုရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားပေမဲ့မဖြစ်မနေရောင်းထုတ်ရပါကပေါင်85သန်းလောက်ထိအလိုရှိနေပြီးအဲ့ဒီဈေးမရပါကရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုခဲ့တာပါမန်စီးတီးဟာလီရိုက်စာနေရဲ့နေရာမှာအစားထိုးဖို့မန်ချက်စတာယူနိုက်တက်ကပြစ်မှတ်ထားနေတဲ့ဘိုင်ယာလီဗာကူဆန်ရဲ့တောင်ပန်ကစားသမားလီယွန်ဘေးလီကိုစိတ်ဝင်စားနေတယ်လို့ဆိုပါတယ်ဂျမေကာလူငယ်ကစားသမားရဲ့ခြေစွမ်းကိုတော့မန်စီးတီးသင်းကစောင့်ကြည့်နေတာအချိန်တော်ကြာခဲ့ပြီးနောက်စာနေရဲ့နေရာမှာအစားထိုးဖို့ပြစ်မှတ်ထားနေတာပါမန်စီးတီးအနေနဲ့မန်ချက်စတာယူနိုက်တက်နဲ့အပြိုင်ခေါ်ရွာပွဲရှိနေပေမဲ့ပေါင်တန်း40လောက်သာကုန်ကျပွဲရှိတဲ့ဘိုင်ယာလီဗာကူဆန်ရဲ့တောင်ပန်ကစားသမားကိုတော့အရခေါ်ယူနိုင်ပွဲရှိနေကြောင်းသိရတာပါကစားသမားကိုယ်တိုင်ကလည်းဆိုရှာထက်ဖက်ဂွာဒီယိုလာရဲ့လက်အောက်မှာကစားကျင်တယ်လို့သူ့ရဲ့နီးစပ်ရာအတိုင်းဝိုင်းတွေမှာဖော်ပြထားတာကြောင့်မန်ချက်စတာစီးတီးကသူ့ကိုရနိုင်ပွဲရှိနေတာပါအာဆနယ်သင်းကလည်းမန်ချက်စတာစီးတီးကိုဂိုးပြတ်ရှုံးခဲ့တဲ့ပွဲပြီးမှာဒဏ်ရာရခဲ့တဲ့နောက်ခံလူဖာဘလိုမာရီကိုအပိသက်စာချုပ်ချုပ်ဆိုတော့မယ်လို့ဆိုပါတယ်အဲ့ဒီပွဲပြီးမှာတော့နီးပြမီကယ်အာတီတာကိုတိုင်ကဒဏ်ရာကြောင့်ယာတီကုန်တိနားမဲ့ဖာဘလိုမာရီကိုစာချုပ်သစ်ချုပ်ဆိုသွားမယ်လို့အတည်ပြုခဲ့တာပါ26နှစ်အရွယ်ရှိတဲ့စပိန်နောက်ခံလူကိုပိုင်ဆိုင်ထားတဲ့ဖလာမင်ဂိုအသင်းကတော့အာဆနယ်သင်းကသူတို့ကိုပေါင်14သန်းနဲ့အပိသက်ခေါ်ယူဖို့ကမ်းလှမ်းထားပြီးဖြစ်ကြောင်းနဲ့သူတို့ဘက်ကလက်ခံလိုက်ပြီလို့ကြေညာချက်ထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်အာဆနယ်ဟာသူတို့ရဲ့ကွင်းလင်ကစားမှာမက်ဇက်အိုဇေးကိုလည်းရောင်းထုတ်ဖို့ပြင်ဆင်နေချိန်အိုဇေးကတော့အသင်းမှာဆက်ရှိသွားမယ်လို့ဆိုခဲ့ပါတယ်လက်ရှိနေထားရဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရအာဆနယ်ဟာတစ်ပတ်ကိုပေါင်3သိန်းခွဲထိပေးချေနေရတဲ့အိုဇေးအတွက်တစ်မိနစ်ကိုပေါင်8692ပေါင်ထိကြားခံနေရပြီးသွင်းကိုတကိုးအတွက်ပေါင်15.8သန်းထိကုန်ကျနေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်32နှစ်အရွယ်ရှိတဲ့အိုဇေးဟာမန်စီးတီးနဲ့ပွဲမှာချန်လက်ခံရသူဖြစ်ပြီးသူ့ရဲ့ကုန်ကျစရိတ်တွေကို Daily Mail ကဖော်ပြခဲ့တာပါဒီနေ့တွင်းမှာအိုဇေးကတော့ပွဲပေါင်း23ပွဲမှာတကိုးသာသွင်းထားနိုင်ပြီးဖန်တီးမှုကလည်း3ကြိမ်သာပြုလုပ်ထားလို့သူ့ရဲ့ကုန်ကျစရိတ်ကအလောက်ထိရှိနေတယ်လို့ Daily Mail ကဖော်ပြခဲ့တာလည်းဖြစ်ပါတယ်လီဗာပူးကတော့လာမယ့်ရာသီအတွက်တိုက်စစ်ပိုင်းကိုအားဖြည့်နေတာကြောင့်ဝူဗာဟန်တန်ရဲ့တောင်ပန်ကစားမအဒါမာထရာအိုရီကိုပြစ်မှတ်ထားနေစေဖြစ်တယ်လို့ဆိုပါတယ်လီဗာပူးရဲ့နီးပြယာဂန်ကလော့ကအသင်းမှာကစားမ6ယောက်လောက်ကိုရောင်းထုတ်ပြီးမှထရာအိုရီကိုခေါ်ယူဖို့ပြစ်မှတ်ထားနေတာပါထရာအိုရီကတော့ယာဂန်ကလော့စိတ်ကြိုက်ဖြစ်တဲ့ကစားမတစ်ယောက်ဖြစ်ပြီးဝူဗာဟန်တန်အသင်းစီကနေပေါင်တန်း80လောက်နဲ့ကန်လန်သွားပွဲရှိနေကြောင်းလီဗာပူးခြေစိုက်သတင်းစာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်လီဗာပူးဟာစာချုပ်သစ်ချုပ်ဆိုဖို့ကြိုးစားနေတဲ့ကွင်းလယ်ကစားမဝိုင်နယ်တန်ကိုလည်းတက်တန်းတိုးနိုင်တော့မယ်လို့ဆိုပါတယ်အသက်29နှစ်အရွယ်ရှိတဲ့နယ်သာလန်ကွင်းလယ်ကစားမကတော့2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးမှာဖြစ်ပြီးအသင်းကထွက်ခွာသွားပွဲရှိတယ်လို့ဗြိတိန်မီဒီယာတွေကဖော်ပြနေတာပါလီဗာပူးကတော့နယ်သာလန်ကွင်းလယ်ကစားမနဲ့စာချုပ်သစ်ချုပ်ဆိုနိုင်ဖို့ဆွေးနွေးမှုတွေပြုလုပ်နေပြီးတပတ်ပေါင်9000ခွဲနဲ့သဘောတူညီမှုရပွဲရှိတယ်လို့ဖော်ပြထားတာပါလီဗာပူးဘက်ကနယ်သာလန်ကွင်းလယ်ကစားမကို4နှစ်တက်တန်းရှိတဲ့စာချုပ်သစ်ချုပ်ဆိုသွားမှာဖြစ်ပြီးမကြာမီချိန်တွင်အပိသက်ကျင်းညာသွားပွဲရှိနေကြောင်းသိရတာပါဂျူဗန်တက်စ်အသင်းရဲ့နီးပြဆာရီကတော့ကိုပါအီတာလီယာဖိုင်နယ်မှာဖြစ်ပွားခဲ့တဲ့ဖြစ်ရတဲ့သူ့အနေနဲ့အသင်းကိုဒီထက်ပိုပြီးကောင်းမွန်အောင်စွမ်းဆောင်ရမယ်လို့ဆိုလိုက်ပါတယ်ဆာရီဟာအဲ့ဒီပွဲမှာနာပိုလီကိုရှုံးခဲ့ပြီးနောက်အီတလီပြည်တွင်းမှာသူ့အတွက်ပထမဆုံးဆူဖလားရနိုင်မဲ့အခွင့်အရေးကိုဆုံးရှုံးခဲ့ရတာပါပွဲပြီးမှာတော့ခရစ္စတီယာနိုရိုနယ်ဒိုအပါအဝင်ကစားသမားတွေအားလုံးကိုပြစ်တင်ဝေဖန်ထားပေမဲ့ CDA ပွဲစဉ်တွေမှာတော့သူတို့အသင်းအနေနဲ့ဒီထက်ပိုကောင်းတဲ့ကစားကွက်မျိုးနဲ့ခြေစွမ်းပြနိုင်ဖို့လိုအပ်ကြောင်းကစားသမားတွေအားလုံးကိုသတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်လာဂျိုသင်းကလည်းအီတလီလူမျိုးနီးပြဆိုင်မွန်အင်ဇာဂီကိုစာချုပ်သစ်ချုပ်ဆိုမှုကနီးစပ်နေပြီလို့ဆိုပါတယ်လာဂျိုကအသင်းရဲ့အဓိကတိုက်စစ်မှုအီမိုဘီလီနဲ့နီးပြဖြစ်သူဆိုင်မွန်အင်ဇာဂီတို့နှစ်ဦးကိုစာချုပ်သစ်တွေကိုစီချုပ်ဆိုဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ကလပ်သင်းအနေနဲ့ဒီနှစ်ရာသီအတွင်း CDA ချန်ပီယံဆူဖလားကိုအဓိကချိန်ချောက်နိုင်စွဲရှိနေတဲ့အချိန်လာဂျိုကိုအောင်မြင်မှုတွေရရှိအောင်စွမ်းဆောင်ပေးနေတဲ့နီးပြဖြစ်သူကိုတစ်နှစ်ကိုယူရို10သန်းထိတိုးပေးပြီးစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်နီးပြကိုယ်တိုင်ကလာဂျိုမှာပျော်ရွှင်ကြောင်းနဲ့သူ့ရဲ့ဒီကလပ်သင်းမှာချိန်တော်ကြာကင်တွင်သွားမယ်လို့ဆိုခဲ့ပြီးနောက်မကြာမီချိန်တွင်စာချုပ်သစ်ကိုကြေညာဖို့ရှိနေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ